ပြောင်းလဲနေတဲ့နိုင်ငံရေးခြေအနေတွေနဲ့ပြောင်းလဲဖို့ရှိနေတဲ့စီးပွားရေးခန်းကဏ္ဍတွေမှာလူငယ်တွေအဆင့်အထိရှိနေကြဖို့အာဆီယံနိုင်ငံတွေကစုံတီထွင်လုပ်ငန်းရှင်တွေနဲ့ပြည်တွင်းလုပ်ငန်းရှင်တွေပူးပေါင်းပြီးတော့သတိပေးနေကြပါပြီ။စုံတီထွင်လုပ်ငန်းရှင်တယောက်အနေနဲ့မိမိလုပ်ကိုင်တဲ့လုပ်ငန်းအတွက်လိုအပ်တဲ့သတင်းချက်လက်နဲ့ဤပညာတွေကိုနားလည်အောင်လေ့လာထားပြီးတော့လူငယ်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့တဦးနဲ့တူချိတ်ဆက်ထားကြဖို့လည်းသတိပေးခဲ့ပါသေးတယ်။ကိုညီမတို့ကိုယ်တိုင်လည်း stay land လေးမှာနေလာနေတော့မှညီမတို့ကိုယ်တိုင်လည်း entrepreneur မဖြစ်သေးပါဘူးကိုကကိုပေါ့နော်အမဖြစ်သေးတဲ့အတွက်ကို sell land နေအဲ့လို land လေးလုပ်နေတဲ့ညီမတို့က contribute လုပ်သွားတာညီမတို့အနေနဲ့မှရှိရဲ့ညီမတို့လလန်းမိတလောက် entrepreneur တွေကိုလူငယ်တွေ entrepreneur ဖြစ်အောင်ညီမတို့ကတန်ဖိုးမယ်ကူညီပေးမယ်ပေါ့နော်အဲ့ဒီအတွက်လည်းညီမတို့လိုပဲတခြားလူငယ်တွေလည်းအဲ့လိုစိတ်ဆန္ဒများရှိလာပါစေလို့ညီမဒီကနေပြောချင်ပါတယ်ဘာလို့ဆိုဒီ entrepreneur ဖြစ်ဖို့ဒီ association လုပ်ဖို့ဆိုတာကဟိုလူတဦးတယောက်ထဲနဲ့လုပ်လို့မရပါဘူးလူအများနဲ့လုပ်ရမှာပါလူအဲ့ဒီဒီစိတ်ခံစားချက်မှုပေါ့နော်ဒီ innovative ပေါ့နော်ဒီ enthusiastic ဖြစ်မှလည်းဒီလိုမျိုးอ่ะဖြစ်လို့ရမှာဆိုတော့လေအားလုံးကိုညီမကပြီးတော့ဒီလိုမျိုးလေးပွဲလေးတွေစီစဉ်ပါ positive thinking ကနေကြည့်ပြီးတော့ကောင်းမွန်တဲ့ဟာပေါ့နော် contribute လေးတွေလုပ်ပေးပါညီမတို့လည်းပူးပေါင်းဆောင်ရွက်ခြင်းနဲ့အချိန်မီး work ခောင်းပါလို့ပြောချင်ပါတယ်ရှင့်စုံတီထွင်လုပ်ငန်းရှင်လူငယ်တွေအနေနဲ့ကိုလောက်ကိုင်မဲ့စီးပွားရေးနည်းဗျူဟာတွေကိုအခိုင်အမာပြင်ဆင်ထားပြီးကိုတည်ဆောက်ထားတဲ့ business plan ကိုအမှန်တကယ်အကောင့်ထည့်ဖော်နိုင်ဖို့ကတော့ဘဏ်လုပ်ငန်းနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကပံ့ပိုးကူညီမှုတွေလှုပ်ဆောင်ပေးဖို့လည်းတောင်းဆိုခဲ့ပါတယ်။ In Myanmar and outside မြန်မာနိုင်ငံအနေနဲ့အာဆီယံအတိုင်းမြုံထဲမှာပါဝင်တဲ့နိုင်ငံတစ်ခုဖြစ်လို့မြန်မာနိုင်ငံမှာရှိတဲ့စုံတီထွင်လုပ်ငန်းရှင်လူငယ်တွေနဲ့စီးပွားရေးစတင်လုပ်ကိုင်မဲ့လူငယ်တွေကိုအာဆီယံနိုင်ငံတွင်းကစုံတီထွင်လုပ်ငန်းရှင်တွေနဲ့တွဲဆောင်ပေးတာပါ။မြန်မာနိုင်ငံတွင်းမှာရှိတဲ့လူငယ်တွေအနေနဲ့ပြည်တွင်းစီးပွားရေးအတိုက်ဝန်းတစ်ခုတည်းကိုပဲဥတည်ထားတာမျိုးမဟုတ်ပဲမကြမီဝင်ရောက်လာတော့မယ့်အာဆီယံစီးပွားရေးအတိုင်းမြုံတက်ပါထဲသွင်းစဉ်းစားပြီးပြင်ဆင်ထားတင်ပါတယ်စီးပွားရေးလုပ်ငန်းဆိုင်ရာတွေ့ကြုံတွေကိုမျှဝေဖို့အလို့ယုံဆွေးနွေးပွဲတွေကျင်းပခဲ့တဲ့ဒီပွဲမှာလူငယ်လုပ်ငန်းရှင်တွေလည်းတက်ရောက်ခဲ့ကြပါတယ်ကျွန်တော်အမြင်မှာဒီလိုမျိုးပွဲတွေကိုပေါ့နောက်ဆုံးများများလှုပ်ဆင်ထင်ပါတယ်ပေါ့နောက်ဆုံးဒီအစိုးရဘက်ကပဲဒီ public sector တော့ပဲ private sector ပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးဒီကျွန်တော်နိုင်ငံကလူငယ်တွေကဒီမှာရင်ပွဲလှုပ်တာတွေမကပဲနဲ့ဒီတခြားနိုင်ငံတွေမှာထွက်ပြီး exchange program တွေဖြစ်ဖြစ်ဒီ internship တဘောမျိုးတွေဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပုံစံတွေများများအခွင့်အရေးရလာအောင်ကျွန်တော်ကလှုပ်ဆောင်ပေးနေတင်ပါတယ်ခင်ဗျာဟုတ်ကဲ့